စကယ်ရီရဲ့အစမှာစင်တော့အလုံးအင်တာဗျူးတခုဖြည့်ဆွနေတဲ့ဘॉဘီရိုင်နိုဆိုရဆက်ကောင်းတဲ့မိဆက်ပြီးထားပါရီးထုံးစံအတိုင်းပဲရာစုပ်မှုနောက်ခံကြောင့်အလုံးရှင်စီကနေငင်းပဲခန့်လဲရပါရီးဘॉဘီဟာလူတတ်မှုနဲ့ထောင်ချခဲ့ဖို့ပြီးရိုက်ကာကနေလွမြလာပြီးတော့လက်ရှိမှာဆိုရင်အစံစစ်ဆေးရှင်းခံနေရတာဖြစ်ပါရီးဒါကြောင့်ပဲသူ့ကိုအကျဉ်းသားလို့မတ်ယူထားပြီးတော့ သူရဲ့တငယ်ချင်းဟောင်းနဲ့အင်းရှင်တွေကတော့မှသူ့နဲ့ဇကားမပြောရှင်းကြပါဘူး။ဘောဘီကအခုဆိုနယူးယောက်အရှိယဝါမှာရှိတဲ့သူ့ရဲ့အမေတယောက်ထဲနေထိုင်ပြီးသူ့ထောင်ချနေတုန်းတိစုံသွားခဲ့တဲ့တိုက်ခန်းဟောင်းစီပြောင်းရွှေ့နေထိုင်ပါရီ။ရောက်တာနဲ့ပဲဘောဘီဟာငှားလို့မှာရှိတဲ့916ဆွဲသူ့ရဲ့အခန်းနှစ်ဘက်ကိုဓာတ်လီကနဲ့တက်ပါရီ။စင်းကြံလန်းကိုဖျက်သွားရင်လည်းအခန်း913အပြင်ဖက်မှာစန္ဒရားတီးနေခဲ့တဲ့ကလေးမလေးတယောက်ကိုသတိထားမိပါရီ။သူ့ရဲ့အခန်းထဲကိုရောက်တော့ကွယ်လွန်သူမိခင်ရဲ့ဓာတ်ပုံအများအပြားနဲ့တွေးဆွန်းထင်းနေတဲ့အခန်းအုံတစ်လုံးကိုတွေ့လိုက်ရပြီးသူ့ကို ရန်ဝင်းနဲ့စီပါရင်အချိန်တစ်ခုလောက်ကြာပြီးနောက်နေရကိုတန့်ရှည်ရဆက်လုလိုက်ပါရင်ဒီကြားထဲမှာပဲတဖက်ကခန်းကကလေးမလေးရဲ့မိဘတွေဖြစ်နေတဲ့စနေမနဲ့ညရောက်ရန်ဖြစ်နေတဲ့အတန်ကိုကြားရပါလိမ့်ခိုးနာထောင်ဖို့အတွက်ဂျိုးဆလိုက်ပြီးဘော်ဘီသူ့ရဲ့အခန်းသေးကနေထွက်ခဲပြီးမှကောင်းကောင်းမကြားရပါဘူးအဲ့ဒီနောက်တန့်ရှည်ရဆက်လုနေလိုက်ပြီးဆန်တရရနောက်ကနေဟဟာအကွဲနေကအပေါက်တစ်ခုကိုတွေ့လျရပါလိမ့် တိချယ်နယ်ဆိုင်နဲ့သူရလက်ကိုအထဲထည့်ဖို့စူးစမ်းလိုက်ပြီးမှဒဇုံတစ်ခုကသူရလက်ရှောင်းကိုအပေါက်ဖြစ်ပြီးသွေးထွက်သွားစေခဲ့ပါလေသူကတရားကိုစီးဖို့အတွက်ရီချိုခန်တဲ့ကိုအများဆုံးဝင်ခဲကာသူ့အမီရဲ့စိတ်ကြဈေးပြတချို့ကိုတွေ့ရပါရင်မကြာခင်မှာပဲတိုက်ခန်းရဲ့မျက်နှာချင်းဆိုင်ပဒင်းပေါက်ကနေအမီမတိလူတယောက်သူရအခန်းကိုစောင့်ကြည့်နေတာသတိထားမိပါရင်ဒါပဲလေဘော်ဘီဟာတာကိုတိတ်ပြီးမတုံ့ပြန်ပဲဒီအတိုင်းကလကကကိုပဲပိတ်ပြလိုက်ပါလေ အဲ့ဒီနေ့အင်္ဂါပိုင်းမှာဆိုတော့ဘॉဘီကစပွဲထိုးအဖြစ်အလောက်လုံနေတဲ့ရီဆာဟောင်းအလီဆာနဲ့တွေ့ဖို့ဘားကိုသွားခဲ့ပါပြီးတနေ့နောက်ကော်ဖီတူတူတောက်မလာလို့မျှလိုက်ပြီးမှဒီမှာကရောအလုံးတစ်ခုလှုပ်နေရလို့ပြောပြီးငင်းဆိုခဲ့ပါတယ် အဲ့ဒီအပြင်လူတတ်တမားနဲ့မချင်းတွေ့ရှင်ပါဦးအဲ့ဒီနောက်ဘောဘီဟာမျက်နာမှာဝမ်းနေတဲ့အမှုအရာနဲ့သူ့ရဲ့တိုက်ခန်းစီကိုပြန်တော့ပါရီးညတကောင်မှစတော့အဲ့ခန်းကထူဆန်းတဲ့အတန်းတစ်ခုထွက်လာလို့သူ့နိုးတော့ပါရီးတွားရောက်ဆစ်စီလိုက်တဲ့အခါမှာသူ့အမေရဲ့ဝိညာဉ်ကအကူအညီတောင်းနေတာကိုတွေ့ရပါရီးဒါ့ပြင်လည်းနောက်ထပ်မဆစ်သေးနိုင်ခင်မှာပဲပျောက်ကွယ်သွားခဲ့ပြီးအိမ်မက်တစ်ခုမှတီးလိုက်ရပါရီး နောက်တစ်မိမှာရောအလုရဖို့မျိုးလင်းချန်နဲ့ဟူစတန်ကပြန်ဆိုင်စီကိုတွောပါလိ။ဒီတစ်ခါမှဆိုတော့ပိုင်ရှင်ဖြစ်သူဟာတာရိုဒရစ်ကူကသူ့ကိုငားခဲ့ပြီးသူ့ရဲ့ဘဝကိုပြန်လဲတည်ဆောက်နိုင်ဖို့အတွက်အခွင့်အရေးပေးခဲ့ပါလိ။ဒါပေမဲ့သူ့ရဲ့တิศဆာစောင်းတိမှုကိုတောင်းဆိုပြီးအစပိုင်းမှာလာဆာရှော့ယူဖို့တော့မှကြံလဲပါရင်ဘॉဘီကတော့တွတ်လိုက်ပြီးပိုင်ရှင်ကလည်းနောက်တစ်ခါနဲ့စလို့အလုဆင်းဖို့အခွင့်ပြုပါလိ။နောက်တော့ဘॉဘီဟာသူ့ရဲ့တိုက်ခန်းစီကိုပြန်လာကဓာတ်လီကအထဲမှရဲအရာရှိ ဝတာကလည်းပါလာပါရင်ဝတာကအခန်း918ကကလေးမလေးရဲ့အဖေဖြစ်ပြီးတော့သူ့ရဲ့မိသားစုကိုမကြခဏနှိတ်ဆက်တဲ့လူဖြစ်ပါရင်အဲ့ဒီကမှပဲဘॉဘီဟာချမ်းပြင်းကထူချတဲ့ချစ်တက်တွေကိုကြားလိုက်ရပါရင်စုံစမ်းစစ်ဆေးနေတော့မှပဲသူဟာရုတ်တရက်ဆန်တေယာတီးတဲ့အသင်ကိုကြားလိုက်ရပြီးလက်ကွက်ပေါ်မှာတွေးဝေကိုထတ်တွေ့ရပါရင်ထပ်ပြီးစစ်ဆေးကြည့်လိုက်တော့ဆန်တေယာအတွင်အထဲမှာအဝတ်နဲ့ပတ်ထားတဲ့အသွေးစွန်းနေတဲ့လက်သေးတချို့ကိုတွေ့ရပါလိမ့်မယ် ဘိုဘီကတိုက်ခမ်းမန်နေဂျာနဲ့တိုင်ပင်လိုက်ပြီးလက်ဒဲဝီကိုပြပြီးတော့သူ့ရဲ့အရှိမာတခြားတည့်ရယောက်နေဖို့တလားလို့မြေပါရင်ဒါပေမဲ့မန်နေဂျာကငင်းဆိုကလက်ဒဲဝီကဘိုဘီအမေရလက်ဒဲဝီ ပြင်းနိုင်ပါတယ်လို့ပြောပါရင်းမသိဆုံးခင်တပတ်လိုမှာတွေ့ရအမိကတိုက်ခန်းအထဲမှာတော့ခတ်ပြီးနေထိုင်ခဲ့တဲ့အကြောင်းလဲသူကပြောပြပါရင်းနောက်တနေ့ကဆက်ပြီးဘॉဘီကဟာတာရဲ့ကားဂိုဒေါင်မှာအလုစားလုပ်ပါရီဒါပေမဲ့အလုရှိိမ်မှာတော့မှအမြင်အယုံနဲ့အတန်ဒီကသူက၆လန့်နေပါရင်းအလုစင်တော့ဘॉဘီဟာကော်ဖီခွက်နဲ့အလီစာကိုတွွားတွေ့ပါရင်းလမ်းလျှောက်ရင်းနဲ့ပဲဘॉဘီဟာသူကဒုတိယအခွင့်အရေးပေးနိုင်မှာလားလို့မေးလိုက်ပြီးတော့တွေ့ရတိုက်ခန်းကိုလာလေဖို့လဲဖိန့်ခေါ်ပါရင်းအလီစာကအဖြေမပေးပြီးမယ်ရင်ဒီမှာအပြောင်းနေပုံပေါ်ပါရီ အိမ်ပြန်ရောက်တော့ဘॉဘီဟာသူ့ရဲ့အိနီနာရှင်ဂျိုးဆက်သူ့ရဲ့အခန်းထဲကနေတကခုခုကိုနားထောင်ဖို့စူးစမ်းနေတာတွေ့ရပါတယ်။သူမေးလိုက်တဲ့အခါမှာတော့ဒီအခန်းထဲကထူးထူးခြားထွက်လာတဲ့အသံတွေကိုသူကြားလိုက်ရတဲ့အကြောင်းဂျိုးဆက်ကပြောပြီးဘॉဘီကိုကကြားရသလားလို့မေးပါတယ်။ဘॉဘီကဘာမှမတုံ့ပြန်မနေတဲ့အထဲကိုဝင်ခဲ့ပါလိမ့်။နောက်တော့တူပကန်ဈေးနေလို့မှပဲဝါတာနဲ့ဂျီနာတို့အကြကားငင်းခုံတဲ့အသံကိုထတ်ကြားရပါလိမ့်။အိနီနာကသူကတကားစီကိုဖြောက်သွားလိုက်ပြီးသူတို့စကားပြောနေတာကိုခိုးနားထောင်ဖို့စူးစမ်းပေမဲ့အမှမထင်အသံတွေထွက်လာကဝါတာကိုတိသွားစေ ဒါနဲ့ရဲအရာရှိသူ့ကိုမတွိတ်ခင်မှာသူ့ရဲ့အခန်းတဲကိုအမြင်ဆုံးပြန့်ပြီးတော့အတွင်ထဲခနေတက္ခါကိုပိတ်လိုက်ရပါလိ။အဲ့ဒီနောက်သူ့ဆိုဖာအပေါ်မှာအိပျော်ဖို့စူးစမ်းနေတုန်းသူ့အမေရဲ့ပြီးတော့အထက်ကနောက်ထပ်အတန်းတွေကိုကြားလိုက်ရပါလိ။တွားရောက်စစ်ဆေးကြည့်တော့ရှုပ်ပွနေတာကိုတွေ့ရပါလိ။မကြခင်သူ့ရဲ့အမေမသိခင်ကအိုဟစ်တန်းနေပါတဲ့ကက်ဆက်ကိုလည်းရှာတွေ့ပါလိ။ဒါကသူ့ကိုတော်တော်ကလေးစိတ်မတည်ငြိမ်ဖြစ်စေခဲ့ပါလိ။မနေ့ရောက်တော့ဘောဘီဟာအဝတ်လျှော်ဖို့တိုက်ခန်းအောက်ထပ်စီကိုဈေးသွာလိုက်ပြီးလမ်းမှာတစုံတရာသူ့ရဲ့အနောက်လိုက်နေတယ်လို့မျိုးစက္ကန့်းးးးးးးးးးးးးးးးးးးးးးးးးးးးးး ထဲရပဲသူ့ပတာလဲပတ်နေလို့သူ့ကိုပဟေဠိဖြစ်စီပါရင်အဲ့ဒီအခြေအမှပဲအလီဆာကတိုက်ခန်းကိုရောက်လာပြီးဘော်ဘီရဲ့အခမ်းစီကိုတန်းတော့ခဲ့ပါရင်တခါပွင့်လာတာကိုတွေ့တော့သူမကအဝင်သွားလိုက်ပြီးအရင်ကလိုပဲမျက်နှာချင်းဆိုင်တိုက်ခန်းကကြည့်နေတဲ့အမြင်မတိလူကိုမြင်လိုက်ရပါရင်အဲ့ဒီအခြေအမှပဲအလီဆာရဲ့ပခုံးအနောက်ကနေကြောက်စရာကောင်းတဲ့လက်တခု ပေါ်လာပြီးမဲ့ဘॉ비ဝင်လာလာနဲ့လုံအောင်ကိုပြောက်ွက်ထားခဲ့ပါရင်အဲ့ဒီနောက်နီယောင်တာင ्यास ဆာဆာကသူ့ရဲ့အမေထိတ်ဆုံးသွားတဲ့အကြောင်းကိုဘॉ비ကပြောပြပါရင်နိုင်အပေါင်းများစွာဆာကပြောပြီးတဲ့နောက်အဲလီဆာကပြန်သွားပြီးမဲ့မပြန်ခင်မှာပဲသူ့ကိုနမ်းသွားခဲ့ပါရင်နောက်တစ်ခါမှာတော့ဘॉ비ဟာအခန်း938ကနောက်ထပ်ရံဖြစ်တဲ့အတန်းကိုထတ်ကြရပြန်ပါရင်ဒီတစ်ခါမှဆိုတော့သူကြဝင့်ဖို့ဆုံးဖြတ်လိုက်ပြီးတစ်ခါခေါက်လိုက်တဲ့အချိန်မှာជីနာကိုအစီအပြေရလာလို့င်းလဲပါရင်ဘလို့ရရင်အကူညီပေးပါမယ်လို့ကမ်းတယ်ပါရင်ဒါပေမဲ့ဝါတာကထွက်လာပြီး သူအလောက်သူလှုပ်ဖို့ပဲတတိပြပါရင်နောက်တစ်နေ့မှာတော့အလီဆာကသူမရဲ့ချစ်သူတိုက်ခန်းစီအလေလာခဲ့ပြီးဂျီနာကတကားကိုခောက်နေတာတွေ့လျပါရီအချီအနေကိုအထင်လွဲသွားခဲ့ပြီးတော့ဒရတ်ကြီးနဲ့ထွက်သွားခဲ့ပါရင်အဲ့ဒီနေ့ညနေပိုင်းမှာပဲဘॉဘီဟာဘေးအင်းကအကြမ်းဖက်မှုအတန်အချောင်းစိတ်အနှောက်အယှက်ထပ်ဖြစ်ခဲ့ပါရီအေးအယူဖို့အတွက်ဆုံးဖြတ်လိုက်ပြီးတော့အထွက်တကားရှိမှ ကာလီရနေတာကိုတွေးလို့တွေ့ရခန်းတဲကိုဝင်ဖို့ခေါ်လာပါရင်းပြီးတော့ပြဿနာအเจ้าမေးပြမဲ့ထိတ်လန့်နေကြတဲ့ကလေးမလေးကနှုတ်ဆက်နေခဲ့ပါရင်းသူမကိုတွေ့ရအဖေကနှိမ့်ဆက်ထားတာထင်ရှားပြီးခဏကူပါဆိုရင်လည်းဒဏ်ရဝေတွေ့ရပါရင်းနောက်ဆုံးရွေးချယ်မှုအနေနဲ့ဘော်ပီကလေးရုပ်ပိုင်းစရာအကြမ်းဖက်မှုနဲ့ပတ်သက်ပြီးဝတာကိုတိုင်ဖို့ရဲကိုဖုန်းဆက်ပါရင်းဖုန်းခေါ်နေတော့မှပဲကာလီကအကျောင်းတစ်ခုအเจ้าသူမရဲ့အခန်းစီကိုပြန်ပြေးသွားခဲ့ပါရင်းခဏနေတော့ရဲဝေကအခင်းဖြစ်ပေါ်ရ ण्या စီကိုရောက်လာပြီးအခန်း၅တခွန်းကိုဖောက်ဝင်ခဲ့ကမထင်မှတ်ထားတဲ့လက်ကွက်တစ်ခုအနေနဲ့အဲ့ဒီ အခန်းကနဲ့အတော့အချာဘက်တူမမနေထိုင်မဲ့အခန်းလိုဖြစ်နေမှန်းကိုတိလီရပါရင်အရာရှိတွေကဘောဘီကိုစိတ်ပိုင်းစရာပြသနာရှိနေတဲ့အချိန်ကောက်ချက်ချပြီးတော့မတော်ခင်းမှသတိပေးခဲ့ပါရင်အဲ့ဒီနောက်မှာတော့စိတ်ရှုံးနေခဲ့တဲ့ဘောဘီကတိုက်ခန်းမန်နေဂျာစီကိုတွွာလိုက်ပြီးအခန်း၅တခွနဲ့အခန်း၅ဝေအကြောင်းယူလိုက်ပါရင် အော်ဘောကောင်းဆောင်နေပဲအဲ့ဒီအခန်းမှာပဲဒူမမနေဘူးလို့မန်နေဂျာကလည်းပြောပါရင်အခုစတော့ဘောဘီဟာသူ့ရဲ့စိတ်ကိုသူတန်တရားဝင်လာခဲ့ပါပြီအဲ့ဒီအပြင်သူကမရှိတဲ့အရာဝေကိုဆက်ချားနေရပြီးထင်းအောင်ထင်းမပါပဲဆက်တိုက်ဖြစ်ခဲ့ပါပြီးတခြားတစ်နေရာမှာစတော့အလီစာကဒူမရဲ့တဲ့ငယ်ချင်းနဲ့ခေါ်လိုက်မှတွေ့နေပြီးဘောဘီအចောင်းကိုပြောနေပါရင်အဲ့ဒီမှာပဲဘောဘီဟာဒူမကြောင့်ထောင်ကျခဲ့တဲ့အចောင်းကိုဝန်ခံခဲ့ပါပြီးသူတို့ဆောင်သွဲပါတီတက်ခဲ့ကြပြီးလူစိမ်းတယောက်ကဒူမစီကိုရှိကတ်လာခဲ့ကနောက်ဆက်ပါရင်ဒါကိုတွေ့ပြီးတော့ဘောဘီကမျက်နှာကိုအစိမ့် throw ခဲ့ရကနေနောက်ဆုံးမှလူတတ်မှု ပွားခေတာပါ။တနေ့အကားကိုတော့မှအလောလောနေတော့ဘॉဘီဟာမျက်နာအပေါ်တွေးတဲ့ချို့ကြားလာတော့ကိုဂျုံလိုက်ရပြီးလန့်သွားခဲ့ပါရင်ရေရှိုခန်းစီကိုအယူအမှုပြေးသွားခဲ့ပေမဲ့အဲ့ဒီအချိန်မှာပဲတွေးဝေကအထူးထရှားပျောက်သွားပြန်ပါတယ်။ဟပ်တာကသူ့ရဲ့ပုံမှန်မဟုတ်တဲ့တုံပြံမှုကိုသတိထားမိပြီးတော့တည့်ရက်နောက်အနားယူဖို့ပြော်ပါရင်အဲ့ဒီအချိန်မှာပဲတိုက်ခမ်းမှဆိုရင်ဂျိုးဆက်ညစာပြင်ဆင်နေတာကိုတွေ့ရပြီးပေမဲ့သူ့ရဲ့အာယုံကတခြားတစ်နေရာမှာရှိနေပုံရပါပြီးိတ်မကြခင်မှာပဲအမိုက်ပြေဖို့တွွာလိုက်တဲ့အချိန်မှာအမိုက်ပုံအထဲကလက်တစ်ဖက်ထွက်လာပြီးသူ့ကိုစုတ်ကင်ခဲ့ပါရင်ဂျိုးဆက်ကလည်းအဲ့ အထက်လန့်နဲ့သူ့ရဲ့အခမ်းအနတွေကိုပြန်ပြေးကာတက္ခါကိုတော့ပိတ်နေခဲ့ပါရင်အဲ့ဒီအချိန်တက္ခါခောက်တန့်ကြားရပြီးအပေါက်ကနေကြိလိုက်တဲ့အချိန်မှာတော့တရေပုံစံအမျိုးသမီးတစ်ယောက်တက္ခါဖြန့်ခိုင်းနေတာကိုတွေ့ရပါရင်ဂျိုးဆက်ကအထက်လန့်ဖြစ်ကာယေရှုခန်းတဲမှာတော့ခတ်ပြီးနေခဲ့ပါရင်ဒါပဲမဲ့လဲမလုံးချုံသေးဘဲနဲ့တရေကအထဲမှာရှောက်သွားနေလို့ကြောက်လန့်ပြီးမျက်နှာချင်းဆိုင်တွေ့တဲ့အချိန်မှာကြောက်ရွံ့မှုကိုအရှုံးပေးခဲ့ရတာကသူတိတ်သွားပါရင်နောက်တနည်းမနဲ့မှာတော့အဆောင်ထောက်တစ်ယောက်ကဘောဘီရဲ့အခန်းမှာပို့လာပြီး Joseph နဲ့ပတ်သက်တဲ့မိခွန်းတချို့ကိုမိပါရီး Bobby ရဲ့ရာဆုတ်မှုတိုင်းကြောင့်ဒီအသေးဆုံးမှုမှာအဓိကတန်တရားရှစ်တူဖြစ်လာပါရင်နောက်တော့သူတို့ကဂါဂရောင်ကနေကအခိုးခံခရရတကူတီလေရပါရင် Harper က Bobby ကိုတန်တရားဝင့်ပြီးတနိုင်းအသွင်းကားပြန်ပြေးဖို့ပြောလိုက်တာမဟုတ်ရင်ရဲကိုခေါ်မယ်လို့ပြောပါရင် ကျွန်တော်တို့ရဲ့သူရဲ့ကောင်းကလေဒီဆွဆွဲချက်ကြောင့်အရင်ကစိတ်ပြတ်သွားလေ။သူ့စီမှာအပြစ်မှရှိပါဘူးလို့ပြောကာထွက်တော်ပါり။အချင်းကွန်လာတာနဲ့အမအจีนာနဲ့ကာလီတို့ရဲ့တရေဝေကဘော့ဘီနဲ့တိုက်ခန်းအဆောက်အဦနဲ့ဆက်တွေ့မှုရှိတဲ့တခြားလူတွေကိုပါဆက်ပြီးခြောက်လှန့်နေခဲ့ပါり။ဥပမာအနေနဲ့အဲလီဆာကဒီဇိုင်းတင်တန်းမှာရှိနေတဲ့အချိန်ကာလီရဲ့တရေပုံစံကိုမြင်လိုက်ရတာပါ။ ကြောင်လံပြီးရေရှိုးခမ်းတဲ့ကိုအများဆုံးပြေးတော့ဗျာတရေကအဲ့ဒီအထိလိုက်ပြီးတော့6လန့်နေခဲ့ပါလေတစ်ဖက်မှာဆိုရင်ဟာတာကကားကိုအာနာပိုင်နေမားဆွေသွားတဲ့အကြောင်းတိလိုက်ရတော့သူ့ရဲ့လောက်ရအတွက်နောက်တရပြီးဘောဘီကိုတောင်းပန်ဖို့သူ့ရဲ့တိုက်ခန်းစီသွားခဲ့ပါလေဒက်လီကအထဲကိုရောက်တော့ကာလီကဒက်လီကခလုတ်တွေနဲ့ကစားနေတာကိုတွေ့ရပါလေသူစကားပြောဖို့ကြိုးစားပေမဲ့ကာလီဟာထွက်ပြေးသွားပါလေဟာတာကလည်းကလေးမလေးအနောက်ကနေလိုက်သွားပြီးတော့အခန်း9သိခွန်ကိုရောက်လာကကာလီရဲ့အသက်မဲ့ခန္ဓာကိုယ်နဲ့ဆိုးရွားတဲ့မြင်ကွင်းကကြိုးဆွနေခဲ့ပါလေ အထိတ်တလန့်နဲ့ပဲ911ကိုဖုန်းခေါ်ပြီးမဲ့လေတစ်ချိန်ထဲမှာပဲကလီမာလေးကပြပြရှင်းထလာပါရင်မြင်ကွင်းကသူ့ကိုကြောက်လန့်တကြားဖြစ်စီခဲ့ပြီးတော့သူ့ကိုထွက်ပြေးစီပါရင်ဒါပေမဲ့သူ့အဝေးကြီးမှာရောက်နိုင်ခင်းမှာပဲလီကပေါ်ကနေပြုတ်ကျကွာဝမ်းထဲဆွာနေအနိကုံချုပ်သွားခဲ့ပါရင်ခဏကြာမှပဲဘॉဘီအင်္ဂုံပြန်ရောက်လာပြီးကလီကသူ့ရဲ့အခမ်းနဲ့မှာရှောက်တွားကအဲ့ရအပေါ်မှာကစားနေတဲ့မြင်ကွင်းနဲ့အမကြီးကိုဂျုံလိုက်ရပါလိမ့် ဒါပေကြောင့်ပဲသူစိအနောက်ရှေ့ဖြစ်ကတခြားအိမ်ငါဝေကိုမေးမြန်းဖို့ထွက်လာခဲ့ပါလေ။အဲ့ဒီနောက်အဖိုးတယောက်ကမောင်မိုက်တဲ့သမိုင်းချောင်းကိုထုတ်ပြလိုက်ပါလေ။လုံခတဲ့အနစ်တဲ့တုံးကဝတာဟာသူ့ရဲ့ဇနီးဖြစ်သူနဲ့သမီးတို့ကသူ့ကိုထားခဲ့ဖို့အတွက်စူးစမ်းနေတဲ့အချိန်တိသွားခဲ့ပါလေ။ဒါကသူ့ကိုအရန်ဒရတ်ထွက်စီခဲ့ပြီးသူတို့ကိုရေးရဆက်နှိတ်ဆက်ခဲ့ပါလေ။သနာဆရာကြီးနာကအိမ်ငါဝရဲ့တခါတိုင်းကိုလိုက်ခေါ်ပြီးအကူအညီတောင်းခံပြပေမဲ့ဘော်ဘီရဲ့အမေအပါဝင်ဗဒူကမဝင်ပြီးမပါဝင်ခဲ့ပါဘူး။ဒါနဲ့ပဲဝတာဟာသူ့ရဲ့မိမကိုရိုက်နဲ့တတ်လိုက်ပြီးတော့သူ့ရဲ့သမီးအလောင်းကိုလည်းအမိုက်ပုံးအထက်ပြစ်ချကား ကိုဒုသနာနဲ့ပြစ်တတ်တွားခဲ့ပါတယ်အဲ့ဒီအချိန်ကနေစလို့အမိသားစုတရေကတိုက်ခမ်းမှာ၆လန့်ပြီသူတို့ကိုကုင္ကြီးဖို့အတွက်ငင်းစတဲ့လူဝိုင်းကိုတတ်ဖြတ်ခဲ့တာဖြစ်ပါတယ် အဲ့ဒီအချိန်မှာပဲကြောက်လန့်ကြဖြစ်နေခဲ့တဲ့အယ်လီစာကဘော်ဘီရဲ့တိုက်ခန်းမှာလာရှာပြီးမှသူ့ကိုမတွေ့ရပါဘူးဒီလိုနဲ့အခန်း903ကိုတခါသွားခေါက်ပြီးသူ့ဘယ်မှာရှိတလဲဆိုတော့ကိုမေးဖို့လှုပ်ပါရင်တခါဖွင့်လာတာကိုတွေ့တော့သူမဝင်လိုက်ပြီးဝーターတည်ရဲနဲ့တွေ့ကတွေ့ရမိမကိုလှုပ်တို့လို့ပဲအယ်လီစာကိုရေးရဲ့အဆက်တိုက်ခိုက်ပါပြီးမကြခင်မှာပဲဘော်ဘီသူ့ရဲ့အခန်းလေးကိုပြင်ရောက်လာပြီးအယ်လီစာရဲ့အော်တန်ကိုကြားလို့အခန်း903ကိုဖောက်ဝင်တဲ့အချိန်မှာဒညာအပြင်းထန်ရနေခဲ့တဲ့အခြေအနေနဲ့တွေ့ရပါရင်စိတ်ပူပြီးသူ့ရဲ့အခန်းလေးကိုအမြန်ဆုံးခေါ်သွားလိုက်ပြီးတော့ဒညာဝေကိုကြိပေးလိုက်ပါတယ်ဒီ အဲ့ထဲမှာပဲဝါတာနဲ့ဂျီနာတို့ရဲ့ပြင်းထန်တဲ့ရန်ပွဲအတန်ကိုထပ်ပြီးကြားလိုက်ရပါလိမ့်ဆောစောကအဖိုးကြီးပြောတဲ့အတိုင်းပဲအတိအကျဖြစ်နေခဲ့တဲ့မြင်ကွင်းကိုမြင်လိုက်ရပါတယ်ဒါပေမဲ့ဒီတစ်ကြိမ်မှဆိုရင်ဘောဘီဟာဆက်ကွက်တစ်ခုလုံးကိုလွတ်မထားတော့ပါဘူး ဝတာကျီနာကိုနောက်ဆုံးတစ်ချက်မထိုးခင်မှာသူကကြားဝင်ပြီးဆွဖက်လိုက်ပါရင်ဒီအယုံပြမှုကြောင့်ကျီနာကဝတာကိုတုံနဲ့အသိရိုက်တတ်နိုင်ခဲ့ပါရင်နောက်ပိုင်းမှာတော့ကျီနာကဘော်ဘီကိုကျေဆုတင်တဲ့အကြည့်နဲ့ပြန်ကြည့်ကာတာမီးနဲ့ယောက်ရဲ့ဝိညာဉ်ကငင်းချမ်းသွားခဲ့ပြီးပြောက်껛သွားခဲ့ပါရင်အခုဆိုရင်တော့တရေဝေကပြောက်껛သွားတော့မှပဲဘော်ဘီကလည်းအလီဆာစီကိုပြန်သွားကာသူ့ကိုကူညီပေးဖို့အတွက်အေးပေါ်လုနာတရင်ကိုခေါ်လဲရပါရင်ဆက်ကားလီကဒီမှာပဲအဆုံးတတ်သွားခဲ့ပါရင်ကျေဆုပေးကြပိဋ္ဌတ်များအားလုံးကျေဆုထူးတင်ရှိပါ යි ခင်ဗျာ